ကျွန်တော်တို့ရန်ကုန်လက်ရှိရန်ကုန်မြို့နယ်မြို့နယ်ဖြစ်ကျော်တွာလာခွင့်ကန့်သက်ထားတဲ့အခြေအနေနဲ့ပတ်သက်လို့ရန်ကုန်တိုင်းမြို့နယ်တွေကတခုဖြစ်တဲ့စမ်းကြောင်းမြို့နယ်ထဲမှာနေထိုင်နေတဲ့ဒေဂူဘီဒရင်ဌာနကဒရင်တောက်နူးရာကိုအဲ့ဒီမြို့အကြောင်းသိရဖို့အတွက်မေးမြန်းကြည့်ပါပါအဲ့တော့နူးရာရဲ့အခုဆိုရင်ရန်ကုန်မြို့ထဲမှာတမြို့နယ်နဲ့တမြို့နယ်တွာလာခွင့်မရှိတော့ဘူးတွာ
တဲ့အားတွေလှုပ်ဆောင်နေရရှိရပေါ့ဒီထဲမှာဆိုရင်လည်းဒီတန်းချောင်းမျိုးနေထဲမှာဆိုရင်အဓိကပေါ့နော်သူတို့ဒီစီလန်းပြီးတော့ဒီစွန်းတော်လန်းဗဟိုလန်းနဲ့ဒီဘာကြလန်းတွေကိုသူတို့အဓိကသွားရောက်ပြီးတော့စစ်ဆေးနေရလို့သိရပါတယ်ဒါဒါပေမဲ့လည်းသူတို့ဒီစစ်ဆေးအခါမှာတော့သူတို့အချိန်ပိုင်းစားနဲ့ကန့်တက်ပြီးစစ်ဆေးရပါမနက်9နာရီကနေ12နာရီထိစစ်ဆေးရဲ့ဒီလက်မကြီးမှာစစ်ဆေးရဲ့ကမှာတော့ဒီရက်ကွက်အုပ်ချုပ်ရေးမှုတွေပြီးတော့ဒီစံချောင်းမျိုးနယ်ရဲစခန်းပေါ့မျိုးနယ်ရဲစခန်းပြီးတော့ဒီမျိုးနယ်မိသားစုပူးပေါင်းပြီးတော့သူတို့စစ်ဆေးနေရတော့သိရပါတယ်ဒီရက်ကွက်ကလန်ဒါရီအထက်မှာတော့ဗောနော်ဒီရက်ကွက်ကတာဝန်ရှိသူတွေနဲ့ဒီစစ်ပင်ကနေပြီးတော့သူတို့သွားရောက်ပြီးစစ်ပင်ကနေပြီးတော့သူတို့စစ်ဆေးနေလို့သိရပါတယ်ဒါမှဆိုလည်းသူတို့ဒီဖြတ်တန်းသွားလာခွင့်ကိုနှစ်ခုတက်မှတ်ပေးတာပေါ့တစ်ခုကတော့ဒီ12 personal ဖြတ်တန်းသွားလာခွင့်ပေါ့နော်နောက်တစ်ခုကတော့ဒီရက်ကွက်အုပ်ချုပ်ရေးမှုကြီးတရားနယ်ထောက်ခံစာနဲ့ဖြတ်တန်းခွင့်ပေါ့နော်ဒါဆိုရင်လည်းသူတို့ဒီအရေးတကြီးသွားလာရမယ်ဒီသွားလာရမယ်သူတွေအတွက်သူပြရလည်းဖြစ်ပါတယ်ဒီအတွက်လည်းသူတို့ပေါ့နော်အရင်တော့ဒီရက်ကွက်အုပ်ချုပ်ရေးယုံတွေကအရင်ကညပိုင်းနဲ့ဆွတ်နေတယ်ခုနောက်ပိုင်းမှာဆိုရင်တော့ဒီနေ့လယ်ပိုင်းတွေမှာလည်းဒီအရေးကြီးသွားလာမှုကိစ္စတွေကိုဒီထောက်ခံစာအတွက်ပုံစံနည်းနည်းနိုင်တယ်လို့လည်းသိရပါတယ်ရှင်ဟုတ်ဟုတ်ကဲ့အဲ့တော့အခုစမ်းကြောင်းမျိုးကအရင်နဲ့အခုနဲ့ဘယ်လိုတွေကွာခြားသွားလဲအခုအချိန်မှာဆိုရင်စမ်းကြောင်းမှာထူးထူးခြားခြားဘာတွေဖြစ်ပြနေလဲဟုတ်ကဲ့ပေါ့အခုအချိန်မှာဆိုရင်ကတော့ပေါ့နော်အကုန်လုံးဒီပါကတော့နေအိမ်ထဲမှာပဲနေတာအများကြပါတယ်ဒီအတော်လာရေဆိုတော့စော်လေးနေတော့ပြီအခုဒီမှာတွေ့ရတဲ့သူအများများတွေ့ရတဲ့သူအများစုပါဆိုရင်လည်းဒီတစ်ယောက်နှစ်ယောက်လောက်ပဲတွေ့ရတယ်ပြီးတော့ဒီမတ်စေတက်စင်ပြီးသွားနေရလဲတွေ့ရတယ်ပေါ့ဒီတဲမှာဆိုရင်လည်းဟိုဒီစားတော့ကိုကိုရဲ့လုပ်ငန်းတွေရဲ့ပြီးတော့ဒီ delivery ရောနော် food delivery ရဲ့ပဲဖွင့်နေရတွေ့ရပဲပြီးတော့ဒီတို့ဒီစားတော့ဆိုင်တွေရဲ့ဒီဖွင့်ဖွင့်ရထားတဲ့ဆိုင်တွေပေါ့နော်သူတို့ဟာဆိုလည်းဝန်ထမ်းချော့ချပြီးတော့ဖွင့်နေရတယ်လဲတွေ့ရပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါနုရာကြီးအခုလိုမျိုးပြောပြပေးတာကျေးဇူးတင်ပါတယ်ဗျဒါကတော့လက်ရှိပါစံကြောမြို့နယ်အတွင်းမှာပြည်သူတွေဘလို့နေထိုင်နေကြတယ်လဲဆိုတာကိုသိရဖို့အတွက်အဲ့ဒီမြို့နယ်မှာရှိနေတဲ့ဒီဝီသတင်းဌာနရဲ့သတင်းတောက်နိုးရွာကိုမေးမြန်းထားတာပါ